ကိုမျိုးတော်လေးအဲ့ဒီမှာဘယ်နေ့ကစပြီးရေရွကြီးနေတာလဲကိုရောင်းနေတာဆိုရင်ဘကိုတိုင်းဘကိုလိုက်ကလေးကညက်ွက်တယ်ကြောင်းရောင်းနေခင်ဗျဟဟလာအဲ့ဘလို့မမိကလည်းအိုးအဲ့လိုက်ကြတော့ဒီရက်ွက်ရာဆိုရင်ဟိုပါဘောနော်ဒီအိမ်တိုင်းမှာဆိုလာလှည့်လေးရှိရယ်ခင်ဗျ ကျွန်တော်ရွာသွားမှုနဲ့ချောင်းရီတိုက်စားမှုကြောင်းတမူးကလေးလမ်းမော်ရှိတရားချောက်စင်းတမူးစီရီလမ်းမော်ရှိတရားချောက်စင်းအဲ့နောက်ဒုတိယသံတမန်ရဲ့ဖွင့်များဟာကန်ကြီးဝဒရာမြေပြုတ်မှုများတိနံဆိုင်ခင်များနဲ့နေအိမ်များရင်းနှီးမြုပ်မှုများဖြစ်ပွားခဲ့ပါတယ်။ပြုံစဘူးထူးခဲရေရှမ်းမှုများကြောင့်ချင်းပြည်နယ်စကိုင်းတိုင်းဒေသကြီးမကွေးတံများဖြစ်ကျင်းညာခဲ့ရပါတယ်။အကြုံတွေ့နေကြတာလည်းဖြ